င်တူဝါရင်တနင်္ဂနွေဝေဒနာတနင်္ဂနွေဆံရပွဲတော်မင်္ဂလာဝုကိုအစပြုကြပါစို့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမတော်၌အာမင်ကိုဖန်ဆင်းတော်မူသောခမီးတော်ဖျားကိုရို၌ကျွန်တို့တို့ခေါ်လုံကြပါသည်ကိုယ်ကတင်ရှင်ဖြစ်သောသားတော်ဖျားကိုရို၌ကျွန်တို့ခေါ်လုံကြပါသည်ဩတန်ရှင်စင်ကြယ်စီတော်မူသောတန်ရှင်သောဝိညာဉ်တော်ဖျားကိုရို၌ကျွန်တို့ခေါ်လုံကြပါသည်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်သုံးပါးဆွေတည်သောဖျားသခင်နိုင်ငံတော်သည်မင်္ဂလာရှိပါစေတည်းရှင်သခင်ယေရှုခရစ်ကြီးစီတော်ဖျားသခင်မြတ်တာတော်တန်ရှင်သောဝိညာဉ်တော်မိသားတော်သည်ပရိသတ်တို့နှင့်အတူရှိတော်မူပါစေတည်းဆုတောင်းကြကုန်အံ့ကောင်းကင်ဘုံရှင်ဖဖျားကောင်းမြတ်သောဆုကြည်စွေအရင်မူလဖြစ်သောကိုရော၌မှမိုက်ခြင်းရှိပါကိုရော၏ကျွန်တော်တို့စိတ်လုံးတကားကိုဖွင့်နိုင်ပိတ်နိုင်သောအရှင်ဖြစ်တော်မူသည့်အတိုင်းကျွန်တော်တို့အသက်တာကိုကိုရော၏မျက်မှောက်တော်၌ပွင့်လင်းစေရန်ကုညီမစားတော်မူပါကိုယ်တော်တပါတိသားလင်းစစ်မှန်သောဖရာဟုသောအသိပညာကိုပေးသနာတော်မူပါ။ထာဝရအသက်ဖြစ်တော်မူသောသခင်ယေရှုခရစ်တော်ကိုကျွန်တော်တို့စိတ်နှလုံးတွင်လက်ခံနိုင်စေရန်ထိုရှင်နာမအားဖြင့်ဆုတောင်းကြပါသည်ထာဝရအဖဖရာ။အာမင်။မင်္ဂလာတရားတော်ရှိပါ။စိတ်နှိမ်ချသောသူတို့၌မင်္ဂလာရှိ၏။ကောင်းငင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏။မည်တမ်းရသောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်နှစ်သိမ့်ရကြလက်တံစိတ်သိမ့်မွေသောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်ဤမည်ကြီးကိုအပိုင်ရကြလက်တံဖြောင့်မတ်ခြင်းကိုစံငတ်သောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်ဝါပြောရကြလက်တံတနာတတ်သောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်တနာခြင်းကိုခံရကြလက်တံစိတ်နှလုံးစင်ကြယ်သောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်ဖျားသခင်ကိုဖူးမြင်ရကြလက်တံဖြံပြေတတ်သောသူတို့၌မင်္ဂလာရှိ၏ထိုသူတို့သည်ဖျားသခင်သားများဟုအခေါ်ခံရကြလက်တံဖြောင့်မတ်ခြင်းကြောင့်ညှဉ်းပန်းခံရသောသူတို့၌မင်္ဂလာရှိ၏ကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏သာဝဖျားကိုခံရလျက်မိဘများ၌လျှောက်ပိုက်တော်သူတိုင်းမင်္ဂလာရှိပါစေတော်ကိုရိုင်းညစ်တဲ့ချင်းသည်ပရိသတ်တို့နှင့်အတူရှိတော်မူပါစေတော်ဆုတောင်းကြကုန်အံ့လင်တူဝါတွင်တနင်္ဂနွေငါဝေဒနာတနင်္ဂနွေဆံရပထနာအနန္တဂုဏ်ဤပြည့်စုံတော်မူသောမြတ်စွာဘုရားယေရှုခရစ်နာတော်တိုင်းလူမျိုးတော်တို့ကိုကြည်ရှုတော်မူ၍ကိုယ်စိတ်နှစ်ရက်လုံးကိုအစဉ်မပြတ်အုပ်စိုးထိန်းသိမ်းတော်မူပါမိအကြောင်းအရှင်ယေရှုခရစ်ကိုအမိပြုလျက်အတနာတော်ခံကြပါသည်ဘုရားအာမင်ဆလေးဆုတောင်းကြပါစို့ဖန်ဆင်းတော်မူလေသမျှကိုမုန်းတော်မူသည်ဟူ၍မရှိနောင်တရသူ၏အပြစ်များကိုလည်းဖြေလွတ်တော်မူသောနေဆာထာဝရဖျားကျွန်တော်တို့အတွင်း၌ကြည်ကွဲသောစိတ်လုံးသစ်ကိုပြုပြင်တော်မူသည်ဖြင့်ပြုခဲ့ပူသောဒုစရိုက်များကိုဝန်ချကြသည့်အတိုင်းချွတ်လွတ်ခြင်းချမ်းသာကိုပေးသနာတော်မူမိကြောင်းအရှင်ရှုခရစ်ကိုအမိပြု၍တောင်းလျှောက်ကြပါသည်မဟာကရုဏာရှင်မြတ်စွာဘုရားအာမင်မဟာကရုဏာရှင်မြတ်စွာဘုရားကမ္ဘာလုံးဆိုင်ရာကပ်ဘေးCOVID-19 မှကမ္ဘာသူကမ္ဘာသားအပေါင်းတို့ကိုမဆအခွင့်ကာတော်မူ၍တကမ္ဘာလုံးအနှံ့အနာရောဂါကင်းပျောက်စေခြင်းကတိုင်းနိုင်ငံအသီးသီးရှိအစိုးရများ၊ကျန်းမာရေးဝန်ထမ်းများနှင့်တိုင်းသူပြည်သားအသီးသီးတို့အားဉာဏ်ပညာစုကျေးစုပါရမီစုကျေးစုအမျိုးမျိုးအနာရောဂါကင်းပျောက်စေရန်တကူကောင်းကြီးများချပေးလျက်စီလုံးညီညွတ်စွာဆောင်ရွက်ကြစေခြင်းဖြင့်ကာယရောဂါဘေးမှအလင်းမြန်လွတ်ငြိမ်းစေတော်မူမိကြောင်းလူတွေအနာရောဂါများကိုပျောက်စေပြီးလျှင်ကိုယ်တော်တိုင်ဒုက္ခခံခြင်းဖြင့်အောင်မြင်တော်မူသောအရှင်ယေရှုခရစ်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖျာအာမင်ဖယံကျမ်းစာတော်မြတ်မှာထွက်လွရာကျမ်းခန်းကြီး24အငယ်5မှ8တိုင်းထွက်လွရာကျမ်းခန်းကြီး24အငယ်5မှဆ၍မောရှိသည်သာရဖျားဤဗျာဒိတ်တော်အလုံးစုံကိုရေးတင်ပြီးလျှင်နနက်အချိန်ထား၍တောင်းချေရင်း၌ပူဇော်ရာပလင်တော်ကို၎င်းဣသရေလ12နှစ်အလိုက်ကျောက်12တိုင်ကို၎င်းတည်ဆိုက်လျက်ဣသရေလအမျိုးသားလူငယ်တို့ကိုစေသည့်အတိုင်းနှွားများကိုမိရှုရတကမိတ္တဟာရတကများအဖြစ်သာရဖျားထံပူဇော်ကြ၏မောရှိသည်အသွေးတဝက်ကိုအင်းတုံများ၌ထည့်၍တဝက်ကိုပလင်တော်ပေါ်တွင်သုံးပတ်ပြီးနောက်
ပရိဉ္ဇံကျမ်းကိုယူလျက်လူမျိုးရှိဖတ်တော်သူတို့ကသာရဖျားမိန်တော်မူသည်။အတိုင်းနားထောင်ပြုလုပ်ပါမည်ဟုဝန်ခံကြ၏။မောရှိလည်းအသွေးကိုယူပြီးလျှင်လူမျိုးအပေါ်တွင်သွန်ပတ်လျက်ဤအသွေးကထိုဗျာဒိတ်တော်အလုံးစုံနှင့်ဆက်၍တင်တို့နှင့်သာရဖျားဖွဲ့ထားတော်မူသောပရိဉ္ဇံဤအသွေးသည်ဟုပြောဆို၏။ဤသည်ကဖျားခင်နှုတ်ကပတ်တော်ပေသည်။ကျောင်းလာမီဩဝါဒကျမ်းကျက်မှာဟေပြဲဩဝါဒစာခန်းကြီးကိုအငယ်17မှ25ထိတိုင်ခရစ်တော်မူကားရောက်ပြီးသောဒုက္ခချမ်းသာဆိုင်ရာပရောဟိတ်မင်းဖြစ်သာဝရရွေးနှုတ်မှုပြုပြီးလျင်လက်ဖြစ်မဟုတ်ယခုဘဝနှင့်မဆိုင်သာ၍ကြီးမြတ်ဆုံးလင်သောတဲတော်ကိုလွန်၍စိတ်သွေးနွားသွေးနှင့်မဟုတ်ကိုယ်အသွေးတော်နှင့်အထူးတန်ရှင်းရာဌာနတော်တွင်းသို့အပြည့်သက်ဝင်ရောက်တော်မူပြီးစိတ်သွေးနှတိသွေးနှင့်မတန့်သူတို့ကိုပဲ့ကျဲရသည့်နွားမရမ်းပြမှုန်သည်ရုပ်ခန္ဓာကိုတန့်ရှင်းစင်ကြယ်စေခြင်းကတက်ဆွမ်းနိုင်လျင်သာဝရဝိညာဉ်တော်အားဖြင့်ဖျားသခင်ထံကြံအင်မယွင်းသောကိုယ်ကိုဆက်ကပ်တော်မူသောခရစ်တော်၏အသွေးတော်သည်အသေးဖြစ်သောကိုယ်ကျင့်များမှအသက်ရှင်တော်မူသောဖျားသခင်အားဝတ်ပြုစေရန်သင်တို့ဩတပတ်စိတ်ကိုလွတ်လျက်တာ၍စင်ကြယ်စေမည်မဟုတ်လောထို့ကြောင့်ပထမပရိဉ္ဇဉ်ကိုလွန်ကျူးမှုများမှရွေးနှုတ်ရန်အသေးခံပြီးနောက်ခေါ်ထားတော်မူသူတို့သည်ဂရိတော်တိုင်းသာဝရအမွေတော်ကိုခံစားရစေခြင်းကကိုတော်သည်ပရိဉ္ဇဉ်သစ်ဆိုင်ရာစိတ်သက်တော်အရှင်ဖြစ်တော်မူ၏။ဤသည်ကဘုရားသခင်နှုတ်ကပတ်တရားတော်ပေသည်။ကျေးဇူးတော်ကြီးပါပါ၏။သာဝရဘုရားသည်ပရိသတ်တို့နှင့်အတူရှိတော်မူပါစေသော။တန်ရှင်သောဧဝံဂေလိကျမ်းစာရမြတ်ကရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး7အငယ်23မှာဟောပိတော်ဖျားဘုံမထင်ရှားပါစေတော်ယေရှုကလည်းလူသားဘုံထင်ရှားရမည့်အချိန်ရောက်လေပြီငါဤကံမှန်ဆိုသည်ကမျိုးစေ့သည်မြေသို့ကျ၍မပြတ်လင်အစေ့အတိုင်းနေတတ်၏ပြတ်လင်မူကားများစွာတည်တတ်၏ကိုယ်အသက်ကိုနှမျောသူသည်အသက်ရှုံးတတ်၏ဤလောက၌အသက်ကိုမနှမျောသူမူကားကဘာအဆက်ဆက်အသက်ကိုစောင့်ထိန်လိမ့်မည်မိသူမဆိုငါအစီကိုခံလျင်ငါနောက်လိုက်စေငါဆံရ၌ငါအစီခံလဲရှိလိမ့်မည်မိသူမဆိုငါအစီကိုခံလျင်ထိုသူကိုခမည်းတော်ချီးမြှောက်တော်မူလိမ့်မည်ယခုမှငါသည်စိတ်မသာ၍မိသူလျှောက်ရအံ့ဤโอ้อภาอีเฉิงนายหมาฉนุกูเกหนုတ်တော်မူပါဟူ၍လောဤចောင်းចောင်းပင်ယခုအချိန်တိုင်းငါရောက်လာပြီတကားโอ้อภานามတော်ဂုံကိုထင်ရှားစီတော်မူပါဟုလျှောက်ဆူတော်ငါထင်ရှားစီခဲ့ပြီတဖန်ထင်ရှားစီအောင်မီဟုကောင်းကင်မှဗျာဒိတ်တော်တန်ရောက်လာ၏ထို့ကြောင့်ရှိနေ၍ကြားကြသောလူပရိသတ်ကမိုးချုံသည်ဟုဆိုကြ၏အချို့ကမူစေတမန်တော်တပါးသူအာမွဲ့ဆိုသည်ဟုဆိုကြရာယေရှုကထိုဗျာဒိတ်တော်တန်သည်ငါအတွက်မဟုတ်သင်တို့အတွက်ရောက်လာပြီယခုမှဤလောကသည်စီရင်ဆုံးဖြတ်ခံရ၏ဤလောကမင်းလည်းနှင်ထုတ်ခံရတော်မူငါသည်မြေပေါ်ကမြောက်ထားခြင်းခံရသောလူခတ်သိန်းကိုငါထံသွေးဆောင်မည်ဟုမိန့်တော်မူ၏ထိုသို့မိန့်တော်မူသည်မှာမိတို့အတိခံတော်မူရမည်ကိုဖော်ပြတည်း။ဘုရားဖျားရှင်ဆိုတဲ့ကြီးလာပါပြီ။ကမိတော်သားတော်တန်ရှင်တော်ဘုရင်တော်ဤနမတော်မြတ်၌အာမင်။ရှင်စွာဘုရားသခင်ရဲ့ကြီးစွာကိုချီးမွမ်းပါれ။အသင်းတော်ရဲ့ပြက်ကတိန်အရဆုံးလေးရှင်ဒီအပကလင်းတူဝတွင်တနင်္ဂနွေနေ့ငါးပဖြစ်တဲ့သို့ဝေဒနာတနင်္ဂနွေနေ့ဖြစ်ကြောင်းကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ပေါ်ပြထားသောတမာကျန်းစာကိုကြည့်မဲ့ဆိုလို့ရှိရင်ယနေ့ဘုရားသခင်ဟာလူတွေနဲ့ပြင်ញင်ဖွဲ့တဲ့အခါမှာအသွေးဟာအင်မတန်မှအရေးပါတဲ့အရာဖြစ်တဲ့ဆိုတော့ဒီနေ့ကျွန်တော်တို့တွေ့ရပါတယ်မောရှေဟာဣသရေလလူမျိုးတွေနဲ့ဘုရားသခင်ကြားမှာ
အသွေးတော်အဖြစ်သွေးအဖြစ်ပြင်းရင်ပြုတ်ထားတဲ့ကိုဆရာကိုယနေ့ကျွန်တော်တို့ဒီမနေ့ဖတ်သွားတဲ့ထွတ်မြောက်ရာကျမ်းအခန်းကြီး24ငယ်5မှ8ကိုတွေ့ရမှာဖြစ်ပါတယ်သူသဖြင့်ဣသရေလလူမျိုးတွေဟာမောရှေဖျားသခင်ကဣသရေလလူမျိုးတွေနဲ့အတူတကွယနေ့ပြင်ရင်ပြုတဲ့အခါမှာမောရှေအဖြစ်ဖျားသခင်ပြောခြင်းတဲ့အရာကိုယနေ့ဖျားသခင်သင်ကြားခြင်းတဲ့အရာကိုမောရှေအဖင်ဖော်ပြပြီးတော့မောရှေအနေပြန်လည်ပြီးတော့အာမိတ်ကြားတယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့ဘုရားသခင်ရဲ့စကားဘုရားသခင်ရဲ့တုံသင်ခြင်းဘုရားသခင်မိတ်တော်မူတဲ့အရာများကိုမောရှေကဣသရေလလူမျိုး12နွယ်အပေါ်မှာပြန်လည်ပြီးပြောပြတဲ့အခါမှာသူရဲ့အပေါ်မှာအသွေးတော်ကိုဖျံပဲ့တယ်။အဲ့ဒီအသွေးတော်ကဣသရေလလူမျိုးတွေကဘုရားသခင်ရဲ့စကားကိုနာခံလိုက်လျှောက်ပါမယ်ဆိုတဲ့ဂတိသစ္စာဂတိကူကိုအတီးပြုတ်ပေးတဲ့အသွေးဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့သူအသွေးဟာအပြစ်ကိုစင်ကြယ်စေတဲ့အမလက္ခဏာဖြစ်တယ်လို့ပဲအပြစ်ဆိုတဲ့အရာဟာလည်းအသွေးပေါ်မှာတည်တယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့ဣသရေလလူမျိုးတွေဟာဘုရားသခင်ရဲ့စကားကိုနားထောင်ပါမယ်ဆိုတော့ဆိုတဲ့ဂတိကိုတည်စေဖို့အတွက်ဒီအသွေးဟာမောရှေအဖင်ယနေ့သူတို့ရဲ့အပေါ်မှာပဲ့ဖျန်းလိုက်တဲ့အခါမှာတကယ်၍အများဣသရေလလူမျိုးတွေကဘုရားသခင်ကိုသစ္စာဖောက်မယ်ဆိုလို့ရှိရင်ဒီအသွေးဟာဣသရေလလူမျိုးတွေရဲ့အပြစ်ဖြစ်စေတဲ့အရာဖြစ်တယ်ဆိုတော့ကိုယနေ့ဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်မို့ဣသရေလလူမျိုးတွေတမဟောင်းကာလမှာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဣသရေလလူမျိုးတွေကအပြစ်လောက်တိုင်းလောက်တိုင်းမှာယနေ့ပြန်လည်ပြီးတော့ယနေ့ရစ်ပူဇော်ခြင်းအမှုကိုပြုရပါတယ်။ရစ်ပူဇော်ခြင်းအမှုကိုပြုတဲ့အခါမှာဒီအကောင်တွေသိုးတွေစိတ်တွေနွားတွေရဲ့အသွေးကိုယူပြီးတော့ရစ်ပလင်ပေါ်မှာပက်ဖြန်းလိုက်ခြင်းအဖြစ်သူတို့ရဲ့အပြစ်ကိုဒီအသွေးအဖြစ်ဖြေလို့ခွင့်ရှိတယ်ဒီအသွေးအဖြစ်အပြစ်ပြေသွားတယ်ဆိုတော့ကိုယနေ့ကျွန်တော်တွေ့ရပါတယ်ဒါကြောင့်မလို့ဒီအသွေးဟာဣသရေလလူမျိုးတွေရဲ့ဒီအသွေးဆန်တွေရဲ့အသွေးတရဝါတွေရဲ့အသွေးဟာဣသရေလလူမျိုးတွေအတွက်ဘာဖြစ်လဲအပြစ်ကိုပြေစေသောအပြစ်ကိုခံဆောင်သောအသွေးဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မို့ဘုရားသခင်ရဲ့ဗြိဉ်ဉ်ပြုတ်ချင်းဟာယနေ့ဣသရေလလူမျိုးတွေအပေါ်မှာဒီအသွေးဟာတည်စေတယ်ဆိုတာကိုဒီနေ့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်မလို့တမဟောင်းကခေကလာမှာဒီနေ့သရိစံရဲ့အသွေးအဖြစ်ဒီနေ့ဣသရေလလူမျိုးတွေကျွန်တော်တို့ရဲ့ဘိုးဘေးတို့ရဲ့အပြစ်တွေကိုဖြေလို့ပေးနိုင်တဲ့ကဲ့သို့ဒီနေ့တချိန်ကြီးအဖြစ်သခင်ယေရှုခရစ်ရဲ့အသွေးဟာကျွန်တော်တို့လူသားတွေအားလုံးအတွက်အပြစ်သားတွေအားလုံးအတွက်ယနေ့အပြစ်ပြေစေသောအသွေးတော်အဖြစ်ယနေ့ဓမ္မသစ်ကာလမှာနေဖျားသခင်ရဲ့ပြင်းရင်ဖြစ်စေတယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်ဓမ္မဟောင်းကာလမှာကဲ့သို့ပဲထက်ခအပြစ်ဖြေရာရစ်ကိုပူဇော်စရာမလိုဘဲနဲ့သခင်ယေရှုခရစ်ရဲ့တချိန်တည်းသောပူဇော်တကအဖြစ်သူ့ရဲ့ကိုယ်ခန္ဓာကိုပူဇော်ခြင်းအဖြစ်သူ့ရဲ့အသွေးတော်ကိုရွေးနှုတ်ခြင်းအဖြစ်ယနေ့ကျွန်တော်တို့အပြစ်လွတ်ခွင့်ရရှိတယ်တစ်ချိန်တည်းအပြစ်ဖြစ်လွတ်ခွင့်ရရှိတယ်ဆိုတာကိုဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မလို့ဒီမနေ့ဖတ်သွားတဲ့အင်္ဂလိကျမ်းထဲမှာဘာကိုဖော်ပြထားသလဲဆိုတာသခင်ယေရှုဟာအသေးခံတော်မူခြင်းအကြောင်းအရာကိုဖော်ပြထားခြင်းဖြစ်ပါတယ်အသေးခံရမယ့်အကြောင်းအရာကိုသူကြိုတင်ပြီးတော့သိထားတဲ့အတွက်ကြောင့်သခင်ယေရှုကစိတ်ဝေဒနာခံစားရပါတယ်။သူခံရမဲ့ဒုက္ခအသေးခံရမဲ့ဒုက္ခကိုဒီနေ့သူသိနေတဲ့အခါမှာသူအင်မတန်မှစိတ်ဝေဒနာစိတ်ပိုင်းဆိုင်ရာဝေဒနာခံစားရတယ်ဆိုတာကိုဒီနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါမဲ့ဒီဒုက္ခဝေဒနာကိုသခင်ယေရှုကလွတ်မြောက်ဖို့အတွက်ဆုတောင်းရမှာလားဆိုတဲ့အချက်ကိုဒီနေ့ဖော်ပြထားပါတယ်။အကယ်၍သခင်ယေရှုကဒီဒုက္ခဝေဒနာကိုမခံဘူးမခံချင်ဘူးဒီဒုက္ခဝေဒနာကိုယနေ့သူရှောင်လွှဲမယ်ဆိုလို့ရှိရင်လူတွေအားလုံးရဲ့အပြစ်ကနေ
လွတ်မြောက်နိုင်မှုအတွက်အခွင့်အလမ်းမရှိဘူးဆိုတာကိုဒီနေ့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့သခင်ယေရှုကလောကကိုကြွလာကြတဲ့ကသူ့ရဲ့ဖျားသခင်ရဲ့အစီအမံကသူ့အသေးခံမှုအတွက်ဖြစ်တယ်။ဒါသခင်ယေရှုကိုယ်တိုင်လည်းသိထားတဲ့အရာတစ်ခုဖြစ်တယ်။လူတွေရဲ့အပြစ်အတွက်လူတွေရဲ့အပြစ်ကိုခံဆောင်ဖို့အတွက်လူတွေကိုကယ်တင်ဖို့အတွက်လူတွေအတွက်အသေးခံဖို့အတွက်ကြွလာတော်မူခြင်းဖြစ်တယ်ဆိုတာကိုဒီနေ့အာပေါ်ပြထားတာကိုဒီနေ့ကျွန်တော်တွေ့ရတယ်။ဒါကြောင့်မို့သူကအခုနမေကွန်ထုတ်တဲ့အရာမှာဒီဒုက္ခဝေဒနာကနေကင်းလို့ဖို့အတွက်ဆုတောင်းရမည်လို့တဲ့။ဆုတောင်းလို့မရဘူး။ဘာဖြစ်လဲဆိုတော့သူ့ရဲ့ဘုရားသခင်ရဲ့ခမည်းတော်ဘုရားရဲ့စီမံကသူအသေးခံမှုအတွက်ဖြစ်တယ်။ဒါကြောင့်မို့သူကဘာကိုပြောလဲဆိုတော့ဘုရားသခင်ရဲ့နာမတော်ဘုန်းတော်ထင်ရှားဖို့အတွက်သာဆုတောင်းရမယ်ဖြစ်တယ်တဲ့။ဘုရားသခင်ရဲ့နာမတော်ဘုန်းတော်ဆုထင်ရှားဖို့အတွက်သာဆုတောင်းဖို့အတွက်ဖြစ်တယ်ဆိုတော့ဒီကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မို့သူဘယ်လိုသိခံရမလဲဆိုတာကိုလည်းသူဖော်ပြထားတာတွေ့ရပါတယ်။နောက်ဆုံးကားတိုင်းပေါ်မှာမြောက်ထားချင်းခံပြီးတော့အသေးခံရမယ်ဆိုတာကိုဒီနေ့ဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်မို့ဒီကားတိုင်းတို့မှာအသေးခံခြင်းအပြင်လူခတ်သိန်းတို့ကိုငတ်ထန်တို့ဆွဲယုံပြီဆိုတဲ့အရာဖြစ်ပါတယ်။ဒါကြောင့်မို့ဆိုလိုချင်တဲ့အရာက तू အသေးခံတယ်ဒါအသေးခံရမယ့်ပုံစံကဘလို့လဲဆိုတော့အဲ့ရပေါ်မှာလဲပြီးတော့သေသွားတာမျိုးမဟုတ်ပဲနဲ့မြောက်ထားချင်းခံရမယ်ဆိုတဲ့အရာမှာကားတင်ချင်းဝေဒနာနဲ့ तू အသေးခံရမယ်ဆိုတာဖော်ပြထားခြင်းဖြစ်ပါတယ်ဆိုတော့ကားလိုက်ပေါ်မှာအသေးခံတဲ့အခါမှာလူတွေကအဲ့တာကားလိုက်ပေါ်မှာသူ့နဲ့အသွေးအပြင်လူတွေဟာဘုရားသခင်ထံသို့ရောက်ရှိဖို့အတွက်ဖြစ်တယ်ဆိုတာကိုဒီနေ့ဖော်ပြထားတာကိုတွေ့ရပါတယ်ဒါကြောင့်မလို့သခင်ယေရှုရဲ့အသွေးတော်ဟာဓမ္မဟောင်းခေတ်ကာလမှာကဲ့သို့ဒီသရိစံရဲ့အသွေးတော်အခြားသောအကောင်ရဲ့အသွေးအဖြစ်အပြစ်ကိုဖြေလုပေးတဲ့သို့ပဲနောက်ဆုံးတော့သခင်ယေရှုရဲ့တကြိမ်တည်းသောအသွေးသွင်းခြင်းအဖြစ်တကြိမ်တည်းသောရစ်ပူဇော်ခြင်းအဖြစ်ယနေ့ကျွန်တော်တို့ဟာအပြစ်ကနေလွတ်မြောက်ပြီးတော့သာရအသက်ကိုရရှိခြင်းဖြစ်တယ်ဆိုတာကိုယနေ့ဖော်ပြထားတာတွေ့ရပါတယ်ဟေဘဲဩရာစာထဲမှာဖော်ပြထားတဲ့အရာကဘာဖြစ်လဲဆိုတော့ဒီလိုမျိုးညဉ့်ညံသောတရိတ်ဆန်တွေနွားသွေးတွေစိတ်သွေးတွေသို့အသွေးတွေအဖြစ်နောက်နွားမကလေးရဲ့ပြာမုတ်အဖြစ်ကိုယ်ခန္ဓာကိုစင်ကြယ်ဖို့အတွက်ဖြစ်နိုင်တယ်ဆိုလို့ရှိရင်ခရစ်တော်ရဲ့အသွေးတော်ဟာတည်ခြင်းနဲ့ဆက်ဆိုင်သောအကျင့်ကိုယ်ပယ်ရှင်ပြီးဘုရားသခင်ကိုဟုပြုမြင့်အကြောင်းစင်ကြယ်ခြင်းဖြစ်မြင့်အကြောင်းကိုဒါတာ၍ဖြစ်နိုင်တယ်ဆိုတော့ရှင်ဘောလူကပေါ်ပြထားတွေ့ရပါတယ်ဆိုတော့လူရဲ့ကိုယ်ခန္ဓာကဒီညဉ့်ညံတဲ့အကောင်တွေရဲ့စိတ်သွေးနှာသွေးစသည်နှာမတန်းပြမုတ်စသဖြင့်ဒီအရာတွေကဒီအရာတွေအပြည့်လူရဲ့ကိုယ်ခန္ဓာကိုစင်ကြယ်အောင်ပြုလုပ်နိုင်မယ်ဆိုလို့ရှိရင်သခင်ယေရှုခရစ်ရဲ့အသွေးတော်ကဖျားသခင်ထံသို့ဝင်နိုင်တဲ့ဝင်ပြီးတော့ဟုပြုနိုင်တဲ့အကြောင်းဖျားသခင်ထံသို့ရောက်ရှိမဲ့အကြောင်းစင်ကြယ်ခြင်းကိုရောက်ရှိနိုင်တဲ့အရာဖြစ်တယ်ထိုတိရိစ္ဆာန်ရဲ့အသွေးထက်သာ၍တတ်နိုင်တယ်ဆိုတာကိုဒီကျွန်တော်တွေ့ရပါတယ်ဆိုတော့လူဇာတိအပြင်ဇာတိသဘောအပြင်ကျွန်တော်တို့ရဲ့အပြည့်ဟာဖျားသခင်ထံသို့ရောက်ရှိနိုင်ဖို့အကြောင်းမရှိဘူးဆိုတာကိုတွေ့ရပါတယ်ဒါကြောင့်မို့ဒီဇာတိသဘောကိုဒီနေ့ဇာတိမှာပါလာတဲ့အပြစ်အယကျွန်တော်တို့ရဲ့အပြစ်အဖြစ်လူသားတွေရဲ့အပြစ်အဖြစ်ဘုရားသခင်နိုင်ငံတော်ကိုဘုရားသခင်ထံကိုရောက်ဖို့အတွက်ဘယ်လို့မှမဖြစ်နိုင်ဘူးဆိုတာကိုဒီနေ့ကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့ဒီဘုရားသခင်ကိုရောက်နိုင်ဖို့အတွက်ဘုရားသခင်ကိုခွင့်ရဲ့ခွင့်လွှတ်ခြင်းကိုရရှိနိုင်ဖို့အတွက်ကကျွန်တော်တို့ပြုလုပ်တဲ့အပြစ်ကိုဖြေနိုင်ဖို့အတွက်သရိစံရဲ့အသွေးအပြည့်ဓမ္မဟောင်းခေတ်ကာလမှာရစ်ပူဇော်ခြင်းအပြည့်ဘုရားသခင်နဲ့ပြန်လည်ပြီးတော့သိမြတ်အောင်လုပ်ရတယ်ဆိုတာကိုယနေ့ကျွန်တော်တွေ့ရပါတယ်။ဒါမှယနေ့ကျွန်တော်တို့ရဲ့ဘုရားသခင်ထံသို့ရောက်ရှိနိုင်ဖို့အတွက်ဒီသရိစံရဲ့အသွေးသရိစံရဲ့အသားအပြည့်ယနေ့ဘုရားသခင်ထံသို့ရောက်ရှိနိုင်ဖို့အတွက်လုံလောက်သောအရာမဟုတ်ဘူး။သာရအသက်ကိုရရှိနိုင်ဖို့အတွက်လုံလောက်သောအရာမဟုတ်ဘူးဆိုတာကိုယနေ့တွေ့ရပါတယ်။သို့တော်ညာလည်းပဲယနေ့သခင်ယေရှုခရစ်ဟာထိုအသွေးအစာသူ့ရဲ့အသွေးသူ့ရဲ့အသားအဖြစ်ရစ်ပူဇော်ခြင်းအဖြစ်အသေးခံခြင်းအဖြစ်ယနေ့ကျွန်တော်တို့က
အပြစ်ကင်းစင်သောသူအဖြစ်ဘုရားသခင်ထံသို့တွန်းဝင်ရရှိနိုင်မှာဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မလို့သူ့ရဲ့အသွေးအဖြစ်သူ့ရဲ့တစ်ချိန်စီသောရစ်ပူစောခြင်းအဖြစ်ယနေ့ကျွန်တော်တို့ဟာဘုရားသခင်ထံသို့မှတွန်းဝင်ခွင့်ရှိပြီးတော့ယနေ့ဘုရားသခင်ထံမှစင်ကြယ်သောသူအဖြစ်ကောင်းကင်နိုင်ငံမှာသာရအသက်ရရှိနိုင်မှုအတွက်ခရစ်တော်သားနေဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ချက်ထပ်ပြီးတော့ဥပမာပေးပြီးတော့မိတ်တော်မူတဲ့အရာမှာအင်္ဂလိပ်ကျမ်းထဲမှာဖော်ပြထားတဲ့ရှင်ယောဟန်အင်္ဂလိပ်ကျမ်းအခန်းကြီး7နဲ့ငွေ23မှနဲ့33ဒီမှာဖတ်သွားတဲ့အင်္ဂလိပ်ကျမ်းထဲမှာလည်းဖော်ပြထားတဲ့အကြောင်းအရာကတော့သူကမျိုးစစ်နဲ့သူကနိုင်တာတွေ့ရပါတယ်ဥပမာပေးတယ်နော်မျိုးစစ်ဟာတဲ့မြေပေါ်မှာချက်ပြီးတော့မပေါက်ပြဲဘူးဆိုလို့ရှိရင်တဲ့မပြည့်စုံဘူးဆိုလို့ရှိရင်သူကသူနေမယ်ဆိုလို့ရှိရင်ဟိုများစွာသောအသီးကိုသိနိုင်မှုအတွက်မဖြစ်နိုင်ဘူးဆိုတာကိုယနေ့ကျွန်တော်တွေ့ရပါတယ်။သူကမျိုးစစ်တဲ့အကြောင်းကိုယနေ့ကျွန်တော်တို့အလုံးသိပြီးသားဖြစ်ပါတယ်။သူကမျိုးစစ်တစ်စိတ်ကိုအပင်ပေါက်နိုင်ဖို့အတွက်မြေကြီးပေါ်မှာခြားပြီးတော့စိုက်ရတယ်။အဲ့ဒီစိုက်လိုက်တဲ့အခါမှာအပင်ပေါက်လာဖို့အတွက်သူ့ရဲ့အစစ်ဟာမှာဖြစ်လေပုတ်ပြဲသွားရတယ်ဆိုတာကိုယနေ့ကျွန်တော်တွေ့ရတယ်။အဲ့ဒီပုတ်ပြဲအစစ်ကိုပုတ်ပြဲခြင်းအားဖြင့်ယနေ့ရှိလာတဲ့မျိုးစစ်ရဲ့အဆံကအပင်ပေါက်လာပြီးတော့အတီးတဲ့တီးတယ်ဆိုတာကိုအများကြီးရရှိတယ်ဆိုတာကိုတွေ့ရပါတယ်။သခင်ယေရှုကဒါကိုဥပမာပေးပြီးတော့ပြောထားတာကိုယနေ့ကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့သူကအသင်မခံဘူးဆိုလို့ရှိရင်သခင်ယေရှုကသူကသူဒီလောကကိုမဆင်းလာပဲနဲ့သူကသူဖျားအနေနဲ့ခေါင်းငင်နိုင်ငံတော်မှာပဲရှိနေတယ်သူနေရာမှာပဲသူရှိနေတယ်ဆိုလို့ရှိရင်ယနေ့ကဲတင်ချင်းဆိုတဲ့အမှုအင်္ဂလိပ်ဆိုတဲ့အမှုအရာသတင်းစကားသတင်းကောင်းဆိုတာယနေ့ဖြစ်လာမှာမဟုတ်ဘူးကြောင့်ကျွန်တော်တွေ့ရတယ်ပို့ပြီးတော့မဖြစ်လာမယ့်အရာကဘုရားသခင်ရဲ့အလိုတော်ဟာယနေ့မြေကြီးပေါ်မှာစုံလင်လာမှာမဟုတ်ဘူးဆိုတာကိုယနေ့ကျွန်တော်တွေ့ရမှာဖြစ်ပါတယ်သူ့ဟာသူနေမယ်ဆိုဒါကြောင့်မို့လောကမှာဆင်းလာတဲ့အသေးခံတယ်ဆိုတာကိုယနေ့သူရဲ့ရုပ်ခန္ဓာပိုင်းဆိုင်ရာပျက်စီးခံပြီးတော့ဝိညာဉ်ပိုင်းဆိုင်ရာမှာလူသားတွေအတွက်အများကြီးပဲယနေ့အသီးအပွင့်တွေဘုရားသခင်ရဲ့အသီးအပွင့်တွေကိုရရှိခံစားရတယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မလို့ဖော်ပြထားတဲ့အင်္ဂလိပ်ကျမ်းထဲမှာအခန်းကြီး7နှစ်ရှင်ဟောခရစ်ဝင်ကျမ်းအခန်းကြီး7နှစ်နော်အငယ်20နှစ်ကနေစပြီးကြည့်မယ်ဆိုလို့ရှိရင်ဆိုတော့သခင်ယေရှုရဲ့အခုနပေးတဲ့ဥပမာအကြောင်းကိုယနေ့ကျွန်တော်တွေ့ရပါတယ်အခန်းငယ်25မှာငါအိကံမဆူဒီမှာမြေ၌ကျသောမျိုးစစ်သည်မပြက်လင်တခုတည်းနေ၏ပြက်လင်မူကားများစွာသောအသည့်ကိုတည်တတ်၏ဆိုတဲ့အချက်ကိုတွေ့ရပါတယ်ဒါကြောင့်မလို့ဒီမျိုးစစ်ဆိုတဲ့အရာကသူ့ရဲ့အပင်ပေါက်ဖို့အတွက်အသည့်တည်နိုင်ဖို့အတွက်ကျွန်တော်တို့မျိုးစစ်ကပြက်ကိုပြက်ရမှာဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်တွေ့ရပါတယ်ထပ်ပြီးတော့ပြောတဲ့အခါမှာအခန်းငယ်25မှာမိမိအသက်ကိုနှမျောသောသူသည်အသက်ကိုဆိုးလိုက်မယ်။ဤလောက၌မိမိအသက်ကိုမုန်းသောသူမူကားသာရအသက်ကိုဆောက်ရှောက်လက်နေ၏။ငါ၏အမှုကိုဆောင်ရွက်သောသူဖြစ်လင်ငါနောက်သို့လိုက်ရမည်။ငါ၏အမှုကိုဆောင်သည်လည်းငါရှိရာအရာ၌ရှိလိမ့်မည်။ငါသည်ငါ၏အမှုကိုဆောင်ရွက်သောသူဖြစ်လင်သောသူကိုခမည်းတော်ဤချီးမြှောက်ခြင်းခံတော်မူရလတ္တံဆိုတော့သခင်ယေရှုပြောတဲ့အရာဖြစ်ပါတယ်။ဒါကြောင့်ထပ်ပြီးတော့သူဆင့်ပြောတဲ့အရာကဘာပဲဆိုတော့သူကိုယ်တိုင်ပဲဘုရားသခင်ရဲ့အလိုတော်အဖြစ်ယနေ့လောကကိုသူကြွလာတာဖြစ်တယ်ဆိုတာကိုညကျော်တွေ့ရတယ်။ဒါကြောင့်မို့ခုနပြောတဲ့အရာမှာသူရဲ့အသေးခံရမယ့်အကြောင်းအရာတွေသူရဲ့ဒုက္ခဝေဒနာခံရမယ့်အကြောင်းအရာတွေကိုသူစိတ်မသာညင်းတွားနေတယ်စိတ်မသာညင်းတွားနေဒါပေမဲ့ဒီဒုက္ခဝေဒနာကိုကင်းလို့ဖို့အတွက် तू ဆုတောင်းရမယ်လားဆုတောင်းလို့မရဘူး तू မဆုတောင်းဘူးဘာဖြစ်လဲဘုရားသခင်ရဲ့အလိုတော်က तू လောကကိုကြွပြီးတော့အပြစ်သားတွေအတွက်အသေးခံဖို့အတွက်ဒီဒုက္ခဝေဒနာခံဖို့အတွက်ကြွလာတော်မူခြင်းဖြစ်တယ်ဆိုတာကိုဒီနေ့ तू သိချင်းဖြစ်တယ်ဒါပေမဲ့ तू အဲ့လိုမျိုးဆုတောင်းဖို့အတွက်မဟုတ်ဘဲနဲ့ဘုရားသခင်ရဲ့ဘုန်းတော်နာမတော်သင်ရှားဖို့အတွက်ပဲဆုတောင်းရခြင်းသာဖြစ်တယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်သူကျွန်တော်မှုတော်ဆောင်တွေများအနေနဲ့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာသခင်ယေရှုခုနပြောတဲ့အတိုင်းပဲအသက်ကိုချစ်တော်သူတွေကအသက်ကိုဆုံးမယ်ဆိုတဲ့အရာပေါ့ဖြစ်တယ်။
ဆိုယနေ့ကျွန်တော်တို့ရဲ့လောကမှာအသက်ရှင်တဲ့ကမှာတက်တောင်းတက်တာနေမယ်ကိုယ့်အကိုနေမယ်လောကနဲ့တတ်မဲ့မှုနဲ့စီးစဲဥစ္စာရဲ့စီစဉ်ဥစ္စာ၌တည်ပြီးတော့အသက်ရှင်မယ်ဆိုလို့ရှိရင်ရုပ်ခန္ဓာအားဖြင့်တော့တက်တောင်းတက်တာနေမယ်ဒါပေမဲ့ကျွန်တော်တို့ရဲ့အင်ဝင်ကလေးတရားကျွန်တော်တို့ရဲ့အမှုတော်ဆောင်ခြင်းအရာကျွန်တော်တို့ရဲ့ပြုစုပြောထောင်ခြင်းအရာကျွန်တော်တို့ရဲ့ဘုရားသခင်ရဲ့ကယ်တင်ခြင်းဟာအတိအပွင့်ဖြစ်လာမှာမဟုတ်ဘူးဆိုတာကိုဒီနေ့သခင်ယေရှုပြောထားခြင်းဖြစ်တယ်ထို့တဲ့ပို့ဆိုးတဲ့အရာကဘာဖြစ်လဲဆိုတော့ထာဝရအသက်ကနေဆုံးရှုံးဖို့အတွက်ဖြစ်တယ်ဆိုတာတွေ့ရတယ်အသက်ကိုမနှမြောသောသူကအသက်ကိုရမယ်တဲ့ဆိုတော့ဘုရားသခင်ပေးတဲ့အသက်ဘုရားသခင်ပေးတဲ့ဆုလကိုရရှိမယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မို့ယနေ့ကျွန်တော်တို့ရဲ့လောကမှာအသက်ရှင်တဲ့အခါမှာဘုရားသခင်ရဲ့အင်္ဂလိတရားအတွက်အမှုတော်ဆောင်ခြင်းအတွက်ဒုက္ခဆင်းရဲကြုံတွေ့ခံစားရတာမကပဲကျွန်တော်တို့ရဲ့ရုပ်ခန္ဓာအဖြစ်ပျက်စီးနိုင်တဲ့အထိယနေ့ကျွန်တော်တို့ရှေ့ကောင်းရှေ့မှာဖြစ်ပါတယ်တို့အတွက်ဒီယုတ်ပိုင်းဆိုင်ရာပျက်စီးခြင်းရောက်ရှိဖို့အထိဒီနေ့သခင်ယေရှုကလည်းပြောထားခြင်းဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ရရှိမဲ့အသီးပွင့်ကဒီဝိညာဉ်အသီးပွင့်เนาะဘုရားသခင်ရဲ့အသီးကျန်သည့်အသီးပွင့်ဘုရားသခင်ရဲ့အင်္ဂလိနတ်ပြခြင်းအသီးပွင့်ဘုရားသခင်ကိုသိခြင်းအရာအသီးပွင့်ကရရှိခံစားဖို့အတွက်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေကခုနပြောတဲ့မျိုးစစ်လိုပဲပျက်စီးခံပြီးတော့ဒီနေ့ကျွန်တော်လှုပ်ဆောင်ရမယ်ဆိုတော့ကိုသခင်ယေရှုတတိပေးထားခြင်းဖြစ်ပါတယ်။ဒါကြောင့်မို့ယနေ့ကျွန်တော်တို့ရဲ့အသက်တာမှာယနေ့ကျွန်တော်တို့သခင်ယေရှုကသူ့ရဲ့အသွေးတော်အပြည့်ဓမ္မဟောင်းမှာကဲ့သို့ပဲယနေ့ရစ်ပူဆိုတဲ့တရိတ်ဆန်တွေရဲ့အသွေးအပြည့်ဣသရေလလူမျိုးတွေရဲ့အပြည့်ကိုလွတ်စေပြီးတော့ဘုရားသခင်ကိုနဲ့ပြန်လဲပြီးတော့မိတ္တာရဖွဲ့နိုင်ဖို့အတွက်တရိတ်ဆန်တွေရဲ့အသွေးကိုသွန်ပြီးတော့ရစ်ပူဆိုရတဲ့ကဲ့သို့ပဲယနေ့ကျွန်တော်တို့ရဲ့အသက်တာဟာယနေ့ကျွန်တော်တို့ရဲ့အပြစ်လွတ်ပြီးတော့ယနေ့ဘုရားသခင်ထံကိုပြန်လည်ပြီးတော့တိုးဝင်နိုင်ဖို့အတွက်ကယေသခင်ယေရှုကအသေခံပြီးတော့သူ့ရဲ့အသွေးတော်အဖြစ်ယနေ့ကျွန်တော်တို့ကိုရွေးနှုတ်ထားခြင်းဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်တွေ့ရတယ်။ဒါကြောင့်မို့ထို့အသွေးတော်အဖြစ်ရွေးနှုတ်ခြင်းအဖြစ်ယနေ့သူခံစားရသောဒုက္ခဝေဒနာကားတိုင်းပေါ်မှာရှိတဲ့ကားတိုင်းခီးတာမကပဲကားတိုင်းပေါ်မှာအသွေးခံခြင်းဒုက္ခဝေဒနာကိုခံပြီးတော့ယနေ့ကျွန်တော်တို့ရဲ့အပြစ်ကိုဖြစ်လူပြီးတော့ကျွန်တော်အပြစ်ကနေသူ့ရဲ့အသွေးနဲ့ကယ်တင်သွားတယ်ဆိုတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကျွန်တော်တို့တရားရဲ့အတွက်မဟုတ်ဘူးကျွန်တော်တို့ယုံကြည်တဲ့သူတွေအတွက်မဟုတ်ဘူးလောကသားတွေအားလုံးအတွက်ဖြစ်တယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်မို့ကျွန်တော်တို့ဒီအရာကိုသခင်ယေရှုရဲ့ကယ်တင်ခြင်းအရာကိုသိတော့ဒီနေ့ကျွန်တော်ယုံကြည်သူများအားလုံးဟာဒီနေ့ထိုအင်းဝင်ကလေးတားသည်မသိတော့သူတွေအတွက်ဒီနေ့ကျွန်တော်တို့အသီးအပွင့်ဖြစ်စေဖို့အတွက်ဖြစ်တယ်ဆိုတာတွေ့ရတယ်အသီးပွင့်ဖြစ်စေဖို့အတွက်ကတော့ယနေ့ကျွန်တော်တို့ရဲ့ဒုက္ခခံပြီးတော့ကျွန်တော်တို့ရဲ့သခင်ယေရှုနဲ့အတူဒုက္ခခံပြီးတော့ယနေ့သခင်ယေရှုနဲ့အတူအသေခံနိုင်အောင်ယနေ့ကြိုးစားအားထုတ်ပြီးတော့ကျွန်တော်တို့ပြောရမှာဖြစ်ပါတယ်လှုပ်ဆောင်ရမှာဖြစ်ပါတယ်ဒါကြောင့်မို့ထုံမတိတဲ့သူတွေအတွက်သခင်ယေရှုကသူတို့အတွက်ပါအသေခံပြီးတော့သူတို့ဟာကယ်တင်ခြင်းရပြီးတော့တေခြင်းတရားနဲ့လွတ်မြောက်ပြီးတော့အပြည့်အနဲ့လွတ်မြောက်သောအရာကိုသူတို့သိရှိနိုင်ဖို့အတွက်ယနေ့ကျွန်တော်တို့ဟာလှုပ်ဆောင်ရမယ့်တောင်းဝန်ဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်တွေ့ရပါတယ်ဒါကြောင့်မလို့ယနေ့ဖျားသခင်နဲ့ပြန်လည်ပြီးတော့မိတ္တရဖွဲ့နိုင်ဖို့အတွက်ဖျားသခင်နဲ့ရဲ့နိုင်ငံတော်မှာအတူတူကဝင်နိုင်ဖို့အတွက်ဖျားသခင်ရဲ့ဒီမှာရရှိမဲ့သာရအသက်ကိုရရှိနိုင်မှုအတွက်ဒီနေ့ဆက်လက်ပြီးတော့သခင်ယေရှုကကိုစားယနေ့ကျွန်တော်တို့ကိုဒီတောင်းကိုလွှဲအပ်ထားခြင်းဖြစ်တယ်ဆိုတာကိုယနေ့ကျွန်တော်သတိရဖို့အတွက်ဖြစ်ပါတယ်။ဒါကြောင့်မို့သခင်ယေရှုရဲ့ကယ်တင်ခြင်းအမှုအရာသခင်ယေရှုရဲ့သာရအသက်ပေးပိုင်ခွင့်တဲ့အမှုအရာဟာတခြားသူတွေသိနိုင်မှုအတွက်ဒီနေ့ကျွန်တော်တို့ဟာစူးစမ်းပြီးတော့အမှုတော်ဆောင်ရမှာဖြစ်ပါတယ်စူးစမ်းပြီးတော့ဟောပြောရမှာဖြစ်ပါတယ်စူးစမ်းပြီးတော့ယနေ့ကျွန်တော်တို့စိုက်ပျိုးရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီကနေ့ကျွန်တော်တို့ရဲ့ခံစားရသောအပြစ်ဖြေလွတ်ခြင်းမှုရာနဲ့သာရအသက်ရရှိခြင်းအမှုရာဟာလည်းတပါးသူတွေအတွက်ဖြစ်စေဖို့အတွက်ကျွန်တော်တို့လှုပ်ဆောင်มาဖြစ်ပါတယ်ဒီအတိုင်းနေဖို့မဟုတ်ဘူးဆိုတာပြောတယ်ဒီအတိုင်းနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမျိုးစည်းကမျိုးစည်းအတိုင်းပဲရှိနေမယ်အပင်မပေါက်ပဲနဲ့အတိမတိပဲနဲ့အချိန်တိုင်းရင်သူကသူပျက်စီးပြီးတော့ဘာမှမအောင်မြင်တော့အသက်တာဖြင့်အသက်ရှင်ရမှာဖြစ်ပါတယ်အသီးဖြင့်အသက်ရှင်ရမှာဖြစ်ပါတယ်ဒါပေမဲ့ယနေ့ကျွန်တော်တို့ကိုမျိုးစေ့ကဲ့သို့ပဲကျွန်တော်တို့ကဒီအပင်ပေါက်လာပြီးတော့ယနေ့ကျွန်တော်တို့
ရရှိမဲ့ဝိညာဉ်အသီးအပွင့်များအားလုံးကိုဒီနေ့ရရှိနိုင်ဖို့အတွက်ယနေ့ကျွန်တော်ဒုက္ခဝေဒနာနဲ့ယနေ့ကျွန်တော်တို့အမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတွေကြားမှာယနေ့ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်တယ်ကျောလောကမှာရှိတဲ့ရုပ်ခန္ဓာဘိုင်းဆိုင်ရာကြောဝါချမ်းသာခြင်းရုပ်ခန္ဓာဘိုင်းဆိုင်ရာအဆင်ပြေခြင်းတည်တော်တည်တာနေခြင်းမျိုးမဟုတ်ပဲနဲ့ဒီဘုရားသခင်အမှုတော်၌သခင်ယေရှုနဲ့အတူဒုက္ခဝေဒနာခံပြီးတော့ယနေ့ဘုရားသခင်ရဲ့အသီးအပွင့်ယုံကြည်ခြင်းရဲ့အသီးအပွင့်ဝိညာဉ်အသီးအပွင့်မျိုးယနေ့ပို့မူပြီးတုံ့ပေါင်းယနေ့စူးစမ်းလှုပ်ဆောင်ရမှာဖြစ်တယ်ဆိုတာကိုဒီကနေ့တမာကျမ်းစာတော်မှာယနေ့ဖော်ပြထားတာကိုယနေ့ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မို့ယနေ့ကျွန်တော်တို့ယုံကြည်သူများအားလုံးဘုရားသခင်ရဲ့အပင်ကိုပေါက်နိုင်သောမျိုးစစ်တည်တည်ဖြစ်စေဖို့အတွက်ယနေ့ကျွန်တော်တို့ဆုတောင်းရင်းနဲ့အသက်ရှင်လျှောက်လန်းသွားကြပါစို့ဝင်ပြိုင်နဲ့ဤကုံချုပ်ပါတယ်ခမည်းတော်သာတော်တန်ရှင်တော်ဝိညာဉ်တော်ဤဘုံတော်ကုံတော်ဒီကဘာဆက်ဆက်ထွန်းလင်းထင်ရှားတော်မှာစေတည်းအာမင်ကျွန်တော်တို့၌အရှင်သခင်တစ်ပါးယုံကြည်ခြင်းတစ်ပါးဗတ္တိဇံတစ်ပါးခတ်သိမ်းသောအရာထက်ခတ်သိမ်းသောအရာမှမုံမြတ်ရာဖြစ်သောအဖခမည်းတော်တစုတည်းရှိသောကြောင့်တကဘာလုံးရှိခရိယံများတို့နှင့်တူဘိုးဘီတို့တည်ပြုခဲ့သောဤစင်ယုံကြည်ချက်ကိုကျွန်တို့တို့ယုံကြည်ခြင်းဖြင့်ရွတ်ဆိုကြကုန်အံ။မိုးမြေယူပအာယူပအရာခတ်သိန်းကိုဖန်ဆင်းပြုပြင်တော်မူထသောအနန္တတကုနှင့်ပြည့်စုံတော်မူထသောတဘာဒီဖြစ်တော်မူထသောခမီးတော်ဘုရားသခင်ကိုကျွန်ုပ်ယုံကြည်ပါ၏။ဧကဗုဒ္ဓဖြစ်တော်မူထသောရှေးကဘာမရှိမီခမီးတော်အားဖြင့်ဖြစ်ပွားစေခြင်းကိုခံတော်မူထသောဖျားမဖျားအလင်းမအလင်းမုတ်ချဖျားမမုတ်ချဖျားဖြစ်တော်မူထသောဖန်ဆင်းခြင်းအဖြစ်မဟုတ်ဖြစ်ပွားစေခြင်းအဖြစ်ဖြစ်တော်မူထသောခမည်းတော်နှင့်တစားတည်းဖြစ်တော်မူထသောဘုရားခတ်သိန်းကိုဖြစ်စေတော်မူထသောလူတော်အပေါင်းတို့ကိုကဲ့သင့်အသောငါကောင်းကင်ဘုံမှဆင်းသက်အကြွတော်မူထသောတန်ရှင်သောဝိညာဉ်တော်အဖြစ်ကညာမာရီဝါ၌တည်တည်တော်မူထသောလူဇာတိကိုဤဆောင်တော်မူထသောကျွန်တို့ဖို့ပုတိပိလမင်းလက်ထက်ကားတိုင်းတင်သောဒုက္ခဝေနာ၌ကျင်လေတော်မူထသောတင်းကြိုခြင်းခံတော်မူထသောကျန်းစာရောလာရှိသည့်အတိုင်းသုံးရလေသောနေ၌တည်ခြင်းမှရှင်မြန်ထမြောက်တော်မူထသောကောင်းငင်ဘုံသို့တက်ကြွတော်မူထသောခမီးတော်၏လဲတော်မှဆန်နေတော်မူထသောတည်သူရှင်သူတို့ကိုဆင်ဆုံးဖြတ်ခြင်းကဘုံအနုတ္တဘွန်ဖန်ကြွလာအံ့သောအဆုံးမဲ့နိုင်ငံတော်ပိုင်တော်မူထသောတပါးသည်သောယေရှုခရစ်ကိုလည်းကျွန်ုပ်ကြည်ပါ၏အသက်ပေးတော်မူထသောခမီးတော်သားရထမထွက်ကြတော်မူထသောခမီးတော်သားရင်းနေတူချင်းမွဲကိုကွယ်ခြင်းကိုခံထိုက်တော်မူထသောပရောဖက်တို့အဖျင်ဗျာဒိတ်တော်ကိုလွှင့်တော်မူထသောတန်ရှင်သောဝိညာဉ်တော်ဖျားကိုလည်းကျွန်ုပ်ယုံကြည်ပါ၏မန်တော်တို့မှဆင့်နေဆင့်သက်၍တပါးသည်သောတန်ရှင်သောကက်သလစ်သင်းတော်ကိုလည်းယုံကြည်ပါ၏ပြည့်ဖြစ်လိုခွင့်ရှိသောတပါးသည်သောဗတ္တိဇံမင်္ဂလာကိုလည်းဝန်ခံပါ၏တေသူရိရှိမြန်ခြင်းကို၎င်းတမလွန်ပွား၌အသက်ရှင်ခြင်းကို၎င်းကျွန်ုပ်မျှော်လင့်ပါ၏အာမင်ဆုတောင်းကြကုန်အံတလောကလုံးရှိခရစ်တော်အသင်းတော်နှင့်လူတော်တော်အားလုံးအတွက်ဆုတောင်းကြကုန်အံလူခတ်သိန်းတို့အတွက်ဆုတောင်းပထနာပြု၍မေတ္တာပို့ကြရမည်ဟုကိုရောဤတမန်တော်ရှင်ပေါလုအားဖြင့်ကျွန်ုပ်တို့အားသွန်သင်တော်မူသောကောင်းကင်ဘုံရှင်အဖဖျားကျွန်ုပ်တို့သည်တန်ရှင်သောကာသိုလစ်သင်းတော်ဖို့မေတ္တာပို့ကြပါသည်ရင်သည်တမာတရားစီလုံးညညွချင်းတညညွဒီဒီနေခွင့်ပြုတော်မူမိအကြောင်းတနာတော်ခံကြပါသည်သာသနာပိုင်များမှဆ၍တန်ဃာဆရာများတို့အတွက်အထူးသဖြင့်ကျွန်တော်တို့ဤသာသနာပိုင်ချုပ်မန်းစတီဗင်တန်မြင့်ဦးကျွန်ုပ်တို့ဤသာသနာပိုင်ကျွန်ုပ်တို့ဤဖုန်းတော်ကြီးတို့ကိုကျမ်းမာခြင်းငြိမ်သက်ခြင်းဝိညာဉ်တော်ဤပြည့်ဝသောစုကျေးဇူးတော်များကိုပေးသနာတော်မူ၍စကရမင်တာမင်္ဂလာများကိုသိယောမံကန်စွာပြုပြင်နိုင်ကြစေရန်မဆသနာတော်မူပါထာဝရဘုရားကိမသနာတော်မူပါထာဝရဘုရားကိမသနာတော်မူပါထာဝရဘုရားကိမသနာတော်မူပါတကဘာလုံးညီသက်ချင်းရရှိစေခြင်းလို့ငါနိုင်ငံတကာတို့ကိုဖြောက်မတ်ခြင်းလမ်းစဉ်တို့ပို့ဆောင်ခြင်းခံစေရန်၎င်းနိုင်ငံတော်ဆိုးရမဆ၍လောက်ခံရရှိတို့ကိုကောင်းကြီးမင်္ဂလာဉာဏ်ပညာနှင့်ပြည့်စုံစေတော်မူလျက်ကျမတို့၏တတရှောင်းလုံးငြိမ်သက်စွာနေခွင့်ကိုပြုစေတော်မူမည်အကြောင်းဆုတောင်းမေတ္တာပို့ကြပါသည်ကိုရောဤကိုခန္ဓာအင်္ဂါအစိပ်ပိုင်းဖြစ်သောကိုရောဤသားသမီးတို့အတွက်ဆုတောင်းမေတ္တာပို့ကြပါ၏ဌာနသောခေါ်တော်မူခြင်းဌာနသောစုကျေးစုစသည်တို့ကိုအသုံးပြု၍
အသိတော်တီထောင်ရနှင့်ဧဝံဂေလိတရားတော်နှံ့ပြစေရန်ကုညီမဆတော်မှမိကြောင်းတနာတော်ခံကြပါသည်ယခုဝတ်ပြုကိုးကွယ်လည်နေကြသောဤပရိသတ်တို့အားဖျားတရားကြည်ညိုခြင်းနုညံ့သိမ်မွေ့သောစိတ်နှလုံးအဖြစ်ကိုတော်ဤနှုတ်ဘတ်တော်ကိုကြားနာလျက်တန်ရှင်းစေကြခြင်းနှင့်ဖြောက်မှတ်ခြင်းအဖြစ်ကိုတော်ဤအမှုတော်ကိုထမ်းဆောင်နိုင်ကြစေရန်စုကျေးဇူးတော်ကိုပေးသနာတော်မှမိကြောင်းတနာတော်ခံကြပါသည်ယုံကြည်ခြင်းလက္ခဏာအဖြစ်စုတေကြကုန်သောသူတို့သည်တားတော်ဤဝေဒနာတော်အဖြစ်မကုံမဆုံးနိုင်သောစုကျေးဇူးတော်များရရှိကြသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းကြပါ၏။ဤလောကတွင်ကိုရောဤပါရမီများကိုမိမိတို့တက်တာ၌ပြခဲ့ကြကုန်သောကိုရောဤတက်ရှင်သူများဤအတ္တတာ၌ထင်ရှားသောပါရမီများကိုကျမတို့တွေ့ယူကြလျက်သူတို့နှင့်အတူကောင်းကင်နိုင်ငံတော်သို့ဝင်စားရကြစေရန်တနာတော်ခံကြပါသည်ခရစ်တော်ဗျာခင်မတနာတော်မူပါခရစ်တော်ဗျာခင်မတနာတော်မူပါခရစ်တော်ဗျာခင်မတနာတော်မူပါဓမ္မရိုလေယာစိုက်ပျိုးရေးနှင့်တစ်တော်များဒိဋ္ဌန်နှင့်အနဝမွေးမြူရေးစသည်တို့၌ကျေးဇူးတော်ကိုချီးမွမ်းခြင်းအဖြစ်သီးပွင့်များကိုခံစားရ၍နိုင်ငံတော်ဖွင့်ပြုစေရန်ကောင်းကင်ဘုံမှကိုတော်ဤကောင်းကြီးမင်္ဂလာပေါင်းတို့ကိုတွန်းလောင်းတော်မူမည်အကြောင်းသနာတော်ခံကြပါသည်။မကြမ်းမမာသောသူတို့အတွက်ပဂတိကြမ်းမာခြင်းသို့ရောက်စေရန်ဆုတောင်းမေတ္တာပို့သကြပါသည်။ကုံချောင်း၊ရေချောင်း၊လေချောင်းခီးသွားလာသောသူများမိမိတို့လိုရာခီးသို့ချောမော့စွာရောက်ရှိကြစေရန်ဆုတောင်းမေတ္တာပို့ကြပါသည်။စိတ်ဝမ်းနည်းပူဆွေးနေသူများ၊ဆင်းရဲနှပ်ပါသူများမောဆုမမိဘမဲ့ကလေးများနဲ့အချင်းခံရသောသူများအတွက်ဆုတောင်းမေတ္တာပို့ကြပါသည်။သရဝပြာကေမန္တနာရောဘာသရဝပြာကေမန္တနာရောဘာသရဝပြာကေမန္တနာရောဘာကိုပြုမိဘူးသည့်ပြည့်တုဆိုင်များကိုစင်စစ်သတိတံဝေကားရ၍သူတစ်ပါးတို့အားချက်ချင်းမေတ္တာရှိလျက်ရှေ့သို့ဆက်လျက်ဘုရားသခင်၏ပြည့်ညတ်တော်များတိုင်ဆောင်ထင်းခြင်းတရားတော်လမ်းတိုင်းလျှောက်လိုက်ခြင်းအတိတ်တော်ပြုမှု၌ကျင်လည်ခြင်းများကိုပြုရန်ကြံ့ရွယ်သဘောထားကြသူတို့ယုံကြည်သောစိတ်နှင့်ချင့်ကပ်၍နှစ်သိမ့်ခွင့်ရရန်သောငါဤစကရမင်တမင်္ဂလာကိုခံယူကြလောရိုသေစွာပြတ်ဖို့လျက်အနန္တတကူရှင်ဘုရားသခင်ထံတော်၌ကိုယ့်အပြစ်ဒုစရိုက်များကိုဝန်ချတောင်းပန်ကြလောအပြစ်ဝန်ချခြင်းခတ်သိမ်းသောအရာကိုဖန်ဆင်းတော်မူ၍လူအပေါင်းတို့ကိုဆင်ဆုံးဖြတ်တော်မူအံ့သောရှင်သခင်ယေရှုခရစ်ခမည်းတော်အနန္တတကုရှင်ဖဖျားနှုတ်တို့သည်စိတ်အားဖြင့်၎င်းနှုတ်အားဖြင့်၎င်းကိုယ်အားဖြင့်၎င်းချိန်ဖန်များစွာကိုတော်အားပြမမိသောဒုစရိုက်အမျိုးမျိုးကိုဝန်ချတောင်းပန်ကြပါ၏အမျက်တော်ကိုခံထိုက်ကြပါပြီအမှန်စစ်စစ်နောင်တရကြပါပြီမကောင်းမှုများကြောင့်စိတ်ပူပန်ကြပါပြီအရိယာတိုင်းပူဆွေးကြပါပြီအပြစ်ဝင်လေးလွန်း၍မခံနိုင်အောင်ရှိကြပါပြီတနာတော်မူပါယူနာနှင့်ပြည့်စုံတော်မူသောအဖတနာတော်မူပါပြမမိသောအပြစ်များကိုတားရမြတ်ရှင်သခင်ယေရှုခရစ်အတွက်တော်တော်ကြောင့်ဖြေလွတ်တော်မူပါရှေ့ကိုဆက်လက်၍တည်တော်ပြုမူ၌ကျင်လည်လျက်အမှုတော်ကိုအစဉ်ဆောင်ရွက်၍ရွှေစိတ်တော်နှင့်တွေ့နိုင်ကြခြင်းကရှင်ယေရှုခရစ်မှာကုသတော်ထောက်ထား၍မာဇသနာတော်မှာဖြစ်ရာအာမင်ဆင်စစ်နောင်နာရ၍ကိုရောကိုမိုးချယုံကြည်စိတ်ကပ်သူခတ်သိမ်းတို့အားအပြစ်ဖြေလွတ်တော်မူဟုမဟာဂိဏောတိုင်းဂတိထားတော်မူသောအနန္တတကုရှင်ဖဖျားသခင်သည်အရှင်ယေရှုခရစ်တော်ကြောင့်ပရိသတ်တို့ကိုကယ်မတနာတော်ပါစေသောအပြစ်လွတ်ခွင့်လည်းပြုတော်ပါစေသောပါရမီမျိုးမျိုးတူပါစေ၍ခိုင်ခန့်မြင့်မြတ်ခွင့်လည်းပြုတော်ပါစေသောထာဝရအသက်တို့လည်းဝင်စားခွင့်ပြုတော်မူပါစေသောအာမင်အရှင်ယေရှုခရစ်နှစ်သိမ့်မဲ့သောဗျာဒိတ်တော်ကိုနာခံကြလောပင်ပန်းသူဝင်လေသူပေါင်းတို့ငှားထန်လာကြလောငါသည်ချမ်းသာစေမည်ဘုရားသခင်သည်သားတော်ကိုယုံကြည်သူတိုင်းမပျက်စီးဘဲထာဝရတည်းရသည်ခြင်းကဧကပုဒ္ဒသားတော်ကိုအပ်ပေးသည့်တန်အောင်ဤလောကသားတို့အားမေတ္တာတက်တော်မူ၏ရှင်ဘောလူ၏နှစ်သိမ့်ဝရစကားကိုလည်းနားထောင်ကြအောင်လောခရစ်တော်ယေရှုသည်အပြစ်သားတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ရှင်ယောဟန်၏နှစ်သိမ့်ဝရစကားကိုလည်းနားထောင်ကြအောင်လောမည်သူမဆိုပြမားမိလျင်ငါတို့အပြစ်များမကတလောကလုံး၏အပြစ်ပြာပြေကြောင်းဖြစ်သည့်ဖြောင့်မတ်တော်မူသောယေရှုခရစ်သည်ခမည်းတော်အပါတွင်ငါတို့အမှုဆောင်ဖြစ်တည်တော်မူ၏။ထာဝရဘုရားသခင်ထံပူဇော်အပ်ကြများကိုကြောက်ရွံ့ရိုသေစွာဖြင့်ဆက်ကပ်လူဒန်းကြကုန်အံ။ယေရှုပြုသောသဘောတနာသောသဘောစိတ်ရှိသောသဘော
ကယုဏကြွယ်ဝသောတဘောပေးအံ့သောဘီမပြောင်းလဲသောတဘောနှင့်ပြည့်စုံတော်မူသောသင်တို့ဘုရားသခင်ထာဝရဘုရားထံအဝတ်ကိုမဟုတ်စိတ်နှလုံးကိုစုပ်လျက်ပြန်လာကြလော။ဆုတောင်းကြကုန်အံ။တန်ရှင်းသောကောင်းကင်မှများ၏ကိုးကွယ်ခလုံးခြင်းကိုအစဉ်ခံတော်မူသည့်တလောကလိန်ဖန်ဆင်းရှင်ဦးထာဝရဘုရားရှိရှိသမျှသည်ကိုရောဓမ္မဖြစ်၍ကိုရောပိုင်ကိုယ်တော်လင်းကျွန်တော်တို့ဆက်ကပ်ကြပါသည်ယခုကျွန်တော်လှူဒန်းကြသောဒါနမစာ၍ပူဇော်တကများနှင့်အမှုတော်မြတ်ဆောင်ရွက်ကြစေရန်ဆက်သကြသောကျွန်တော်တို့ကိုလက်ခံတော်မူမိကြောင်းအရှင်ရှုခရစ်ကိုမိပြု၍သနာတော်ခံကြပါသည်မြတ်စွာဘုရားအာမင်ထာဝရဘုရားသည်ပရိသတ်တို့နှင့်တူရှိတော်မူပါစေသောစိတ်ကိုတင်မြောက်ကြလောအရှင်ထာဝရဘုရားသခင်ကြည်စွာကိုချီးမွမ်းကြကုန်အံအနန္တတကုရှင်ဖဖရားသခင်ဖန်ဆင်းတော်မူခြင်း၌ပါဝင်သောနှုတ်ကပတ်တော်အဖြင့်ကျွန်တော်တို့အပေါ်သို့တက်ရောက်သောအမင်္ဂလာကိုနှုတ်ပယ်တော်မူလျက်အသင်းတော်ကိုမိမိခင်မွန်းတို့ဖွဲ့ရွေးချယ်တော်မူပြီးမိမိကိုယ်ပိုင်ဖြစ်စေရန်လူစင်စစ်ဖြင့်လူဇာတိကိုယူဆောင်တော်မူကားကျွန်တော်တို့ဘောင်တွင်ဆန္ဒတော်မူသောကြောင့်ကျေးဇူးတော်ကိုချီးမွမ်းခြင်းဒီကအလွန်ထိုက်တန်သောဝတ္တရားဖြစ်ပါ၏အထူးဆိုသောခရစ်တော်သည်လူဤပုံကိုဆောင်လျက်ကိုယ်ကိုနှိမ်ချ၍ကားတင်တည်တံခံခြင်းတိုင်အောင်လိုက်နာခြင်းအားဖြင့်မြေကြီးပေါ်၌မြောက်ထားခြင်းခံရသောအခါလူအပေါင်းတို့ကိုကိုတော်ထံဆွဲယူမိဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းဝယ်သင့်ပါ၏တို့ဖြစ်၍ဆရာဘင်ခေရူဘင်တို့နှင့်တကွကျွန်တော်တို့လည်းရဲရင်ချင်းမျောလင်းချင်းအတန်နဲ့ရွတ်ဆူကြသည်မှာကောင်းခင်ဘုချေရိရှင်ထာဝရဘုရားသည်တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏တန်ရှင်းတော်မူ၏ကောင်းခင်နှင့်မြေကြီးသည်ဘုန်းတော်နှင့်ပြည့်လျက်ရှိပါ၏အထွတ်မြတ်ဆုံးသောထာဝရဘုရားဘုန်းတော်ထင်ရှားပါစေသောအာမင်ထာဝရဘုရား၏နာမတော်နှင့်ယခုကြွလာတော်မူသောအရှင်သည်မင်္ဂလာရှိစေတည်းဟောရှာနာတန်ရှင်ခြင်းဖြောက်မတ်ခြင်းတနာခြင်းကြီးစွာအပေါင်းနှင့်ပြည့်စုံတော်မူသောဖဖျားအစာအုပ်၌ကိုရောသည်ကျွန်တို့တို့ကိုဂရုပြု၍နှစ်သိမ့်ခြင်းပေးတော်မူခဲ့ပါသည်ပြိုလဲကြဆုံသောလူသားများအတွေ့ပြည့်ညက်တရားနှင့်ရစ်ပူဇော်တကားကိုပေးတော်မူ၍အချိန်ကာလရောက်သောအခါလူသားတို့၏ပြည့်တုဆက်များကိုပယ်ရှင်းရန်တပါတီသောအသားတို့ကိုရွေးနုတ်ကတင်ရှင်ဖြစ်ပြီးတနာတော်မူ၏ကိုရောသည်တန်ရှင်သောပြုကညာမာရီမှလူဇာတိကိုယူဆောင်၍ဖျားစင်စစ်လူစင်စစ်ဖြစ်တော်မူပြီးပုထုဇဉ်လူသားများခံရသောစုံစမ်းနှောက်ရက်ခြင်းအမျိုးမျိုးကိုခံတော်မူ၍အပြစ်မပါလူသားကဲ့သို့အသက်ရှင်တော်မူခဲ့ပါ၏ကိုရောရှင်သည်အလိုတော်လျောက်ကားတိုင်းတို့သို့ရှေ့ရှေ့လျှောက်သွားတော်မူပြီးအသေးခံတော်မူခြင်းအပြင်ကျွန်တော်တို့ကိုကယ်တင်ရန်တစ်ချိန်တည်းပြည့်ဝစုံလင်သောပူဇော်တကားကိုဆက်ကပ်တော်မူ၏အရှင်ယေရှုသည်ပိုးအပ်ခံရသောညနိုင်မုံကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးလျှင်ဖဲ့တော်မူလျက်ဤဒီကသင်တို့ဖို့စွန့်တော်ငါခန္ဓာသည်ငါကိုတတိယခြင်းငါဤတို့ပြုကြလောဟုမိန့်တော်မူ၏သူနေတူအဟာရသုံးပြီးနောက်ဖလားတော်ကိုယူ၍ဤဖလားကငါအသွေးဖြင့်ဖွဲ့သောပရိညင်တော်သစ်သည်သင်တို့တောက်တိုင်းငါကိုသတိရခြင်းငါဤတို့ပြုကြလောဟုမိန့်တော်မူ၏အာမင်အရှင်ရှုခရစ်အသေးခံတော်မူခြင်းကိုသတိရခြင်းရှင်ပြန်ထမြောက်တော်မူခြင်းကိုကြင်ညာခြင်းဘုန်းတော်နှင့်ကြွလာတော်မူခြင်းကိုစောင့်မျှော်ခြင်းအပြင်ဤပူဇော်တကားတို့ကိုဆက်ကပ်ကြပါသည်ဖဖျားတန်ရှင်သောဝိညာဉ်တော်ဖျားကိုကျွန်တော်တို့နှင့်ပူဇော်တကားများပေါ်သို့ဆေလွတ်ပြီးသနာတော်မူ၍ဤပွဲတော်ခံယူသူကျွန်တော်တို့သည်သခင်ယေရှုခရစ်၌တလုံးတော်သည်ဖြစ်လျက်အသက်ရှင်သောပူဇော်တကားဖြစ်စေတော်မူပါကိုတော်အားဖြင့်ကိုတော်နှင့်အတူကိုယ်တော်၌တန်ရှင်သောဝိညာဉ်တော်ဖြင့်လုံးတဝသည်ဖြစ်စေတော်မူပါဘုန်းတော်ဂုံတော်နှင့်ကဘာအဆက်ဆက်ဆွေးဆံတော်မူသောခမည်းတော်ဖျားအာမင်
နှိမ်ချစွာချင်းကချင်းပတနာကျွန်တော်တို့သည်ကိုဖြတ်မှတ်ခြင်းကိုအာကို၍စပွဲတို့သို့ချင်းကရန်မွန့်ပေဂယုဏတော်အနန္တကုသအာကိုလျက်ချင်းကဝန်းကြပါသည်မြတ်စွာဘုရားစပွဲတော်အောက်၌ကြသောစနုစပောက်ကများကျွန်တော်တို့သည်ကောက်ယူထိုက်သူမဟုတ်ပါတို့အတွင်ကိုတော်သည်ကျွဏနှင့်ပြည့်စုံသောဘုရားဖြစ်တော်မူ၏ထို့ကြောင့်သားတို့၏ကိုယ်ခန္ဓာမြတ်သည်ဒုစရပွားသောကျွန်တော်တို့ကိုယ်ခန္ဓာများကိုတန့်ရှင်းစေလျက်အသွေးတော်မြတ်လည်းကျွန်တော်တို့စိတ်ဝိညာဉ်များကိုစင်ကြယ်စေသဖြင့်ကျွန်တော်တို့သည်သားတို့၌အမြဲတည်နေကြ၍ထို့သားတို့လည်းကျွန်တော်တို့နှင့်အမြဲတည်တော်မူခြင်းဟာကိုရဲချစ်သားတော်သခင်ယေရှုခရစ်အသားတော်သွေးတော်မြတ်ကိုစားတော်ခွင့်ပြုတော်မူပါယေရှုရှင်မြတ်စွာဘုရားအာမင်ဒီတော်တဲ့ဘုဆင်းအောင်တော်အရှင်ရှုခရစ်အသားရုံနဲ့သူတို့မြတ်ကိုခံယံကျေးဇူးတော်ချီးမွမ်းလျက်ယုံကြည်ခြင်းဖြင့်တိုးဝင်ချင်ကပ်ကြလော။ထာဝရဘုရားသည်ပရိသတ်တို့နှင့်အတူရှိတော်မူပါစေသော။အရှင်ရှုခရစ်တော်ကိုယ်တိုင်သွန်သင်ပေးသောပထနာကြီးကိုကျေးဇူးတော်ချီးမွမ်းခြင်းအဖြစ်ရရင်စွာဆူကြကုန်အံ့။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာနာမတော်ကိုယုံကြည်ခြင်းနိုင်ငံတော်တည်ထောင်ခြင်းအလိုတော်ပြည့်စုံခြင်းများသည်ကောင်းကင်ဘုံ၌ကဲ့သို့မြေကြီးပေါ်မှဆုံလင်ပါစေသော။အသက်မွေးလောက်သောအစာကိုယနေ့ပြည့်တနာတော်မူပါကျွန်တော်တို့အားပြမသူတို့အပေါ်တွင်ကိုယ်တိုင်ဖြစ်လွတ်ကြသကဲ့သို့ကျွန်တော်တို့ပြမများကိုဖြစ်လွတ်တော်မူပါအပြစ်သွေးစာတို့မလိုက်ပါစေဘဲအဆိုးမှလည်းကယ်နှုတ်တော်မူပါနိုင်ငံတော်ဘုံတကူအာနုဘတော်သည်ကဘာအဆက်ဆက်ရှိတော်မူသောအဖဖျားအာမင်ဆုတောင်းကြကုန်အာအနန္တကုရှင်နေဆာထာရဖျားအရှင်ရှုခရစ်အသားတော်သွေးတော်ဖြစ်သောဝိညာဉ်အစာအဟာရဖြင့်ကျွေးမွေးတော်မူသောကြောင့်မဟာကျေးဇူးတော်ကိုချီးမွမ်းကြပါ၏ကျွန်တော်တို့ဒီမေတ္တာကရုဏာတို့ကိုခံရကြကြောင်းယုံကြည်စိတ်ကပ်သူအပေါင်းတို့၏အသင်းဖွဲ့တည်းဟုသောသားတော်မြတ်ကိုခန္ဓာတော်၌အင်္ဂါဖြစ်ကြကြောင်းအသက်ဆွံ့လူတော်မခြင်းကုသတော်အတွက်သာဝရနိုင်ငံတော်၏အမွေခံဖြစ်ကြကြောင်းများကိုသိရကြသောကြောင့်လည်းချီးမွမ်းထောပနာပြုကြပါ၏ထိုတန်ရှင်သောအသင်းဖွဲ့၌မြဲဆွဲလျက်တရားတော်လမ်းကိုလျှောက်လိုက်၍ကောင်းမှုအမျိုးမျိုးကိုပြုနိုင်ကြစေရန်မဇ္ဈတနာတော်မှမိအကြောင်းအရှင်ရှုခရစ်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖဖေယာအာမင်ဆုတောင်းကြကုန်အံ့သာဝရဖေယာသားတော်ကိုကားတိုင်းပေါ်တွင်ဒုက္ခခံစေတော်မူခြင်းအပြင်
ရန်သူမနက်ပြီးမှကဲနှုတ်တော်မူသည်နှင့်အညီအစီခံခြင်းအဖြစ်လည်းရှင်ပြန်ထမြောက်ခြင်းတကူကိုတည်ကျွမ်းစေပါမည်အကြောင်းထိုအရှင်ယေရှုခရစ်ကိုအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်အာမင်လူတို့ကြံ့စည်မိနှံသောဖျားသခင်ညစ်တခြင်းချီးစွတော်သည်သင်တို့၏စိတ်လွန်တဲ့၌ဖျားသခင်သားတော်သခင်ယေရှုခရစ်အားတိကျွမ်းခြင်းနှင့်ချစ်ကြည်မြတ်ခြင်းကိုကွယ်ကာဆောင်လျှောက်တော်မူပါစေသောအနန္တကုရှင်ထာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏ကောင်းခြင်းမင်္ဂလာသည်သင်တို့ဘုသူတက်ရောက်၍အစဉ်အမြဲတည်ရှိစေတည်းအာမင်ထာဝရဘုရားသည်ပရိသတ်တို့နှင့်အတူရှိတော်မူပါစေသောဆရာတော်နှင့်လည်းအတူရှိတော်မူပါစေသောထာဝရဘုရားသခင်ကိုချစ်ခင်မြတ်လို့ရနှင့်အစီခံရန်အလို့ငါညီတဲ့ချင်းဖြင့်ထွက်ခွာသွားကြလောအရှင်ခရစ်တော်၏နာမ၌အာမင်ဟာလေလုယာ